เกจานะสินเลเปมาต้วยจาบีบอกว่านี่เลเมลากระโดโซราเฮย่องยีย่องยีเลเวกวานี่ลูดาบอจ้างไลดามาไลดาฮะมันเน่ตัดเนี่ยเลยเฮย่องโนซอรี่เบเนาะนี่เลเมนจ้างเลเวซอรี่เบเมนเลเวอ่ะกูยัดตาเลยซอรี่เบนี่เลยอเอ๊ะๆซอรี่เบเกกาโตบี้รอมียาเลโกบายวันจ้องว่าซอรี่ဆိုပြီးညာမဲ့ထင်းနေလားညီမလေးซอรี่เบကိုကြီးကကြောသားရင်သာလုံးဝမခွဲခြားတတ်ပါဘူးเฮ้เอ๊ะเกလမ်းจုံกระโดดလိပတ်ထပ်ပြီးจုံလိုက်မင်းနှက်ခါသေးဟုတ်ပြီเนาะငါနဲ့တွေ့ရင်မင်းနှက်ခါသေးโอเคလားโอเคပါအမေသူလေးကလာလောက်တာယော့ညီမလေးခံစားလို့မှကောင်းရဲ့လားယော့စားတဲ့level 1လေးအဲ no sorry ညီမလေးမင်းကိုပြောက်လဲ sorry ပဲကဲအာမင်းကဖြစ်သွေးလိုက်ဖြစ်ပြီနဲ့ဘောမကိုကြီးဆိုတာမင်းလား sorry ပဲညီမလေးတောင်ဖြုတ်လာတာမင်းလောက်ကတော့ easy လေးနှက်စားလေး okay လားအဲဂေးဆိုးလေးပဲကျွန်တော်ဂေးဆိုးလေးဂေးဆိုးလေးဘယ်မှာတော့ဂေးဆိုးလေးဘယ်မှာလဲเกโซลีตัวป้องเนี่ยป้องเนี่ยฉုံเนี่ยมาแช่หลุล่ะไม่ดีเอ้ปี้จินน่ะปี้จินน่ะโนซอตี้เบ้ซอตี้เบ้กูเนี่ยเม้นตั้วแม่แลนจี้เยยอรีกอลีซาเฮ้ๆๆโอ้มามียาลีฉี่ดีเอ้มียาลีโหแลนจုံนี่จုံไปล่ะมั้ยคราวนี้ส่องคราวนี้อายันกองวินล่ะมาเลเวล50 50โอ้บาย1ซอตี้เบ้เลเวล1ยอเม้นกูเปี่ยวเลยเลเวล1อ่ะที่เลยเอซีลีเบ้ยอกัดกัดโทมากัดกัดโทมายอซอตี้เบ้ญิมาลีเยกูเนี่ยตะตีนลงไล่จုံนี่เลยเอ้จုံนี้สุดากูยี้เบ้กว่าเฮ้ๆๆๆเก้ดีนี่ก็รอยินเยสเก1กูอินสไปร์ရနေတာတွဲသုံးလိုက်မယ်ဆိုရင်ဘလောက်ထိကျန်လဲဆိုတော့သင်သိပါသလားသင်မသိသေးဘူးဆိုရင်အခုယင်ကို inspire နဲ့ offline မှာကျွန်တော်စော့ပြထားတဲ့ဆောင်ရမ်းမိုက်တဲ့ game လေးလေးကိုသာစုံးအောင်ကြည့်လိုက်ပါတော့ဗျာတကယ်ဆိုရင်ကျွန်တော်ကယင်ကို hyper စော့ပြမလို့ပဲဒါပေမဲ့ကျွန်တော်ကแฟนนี่ทุบตัวละเมียนเนด้วยจอมนูจนกะไลท์ตี้เลเวลจนกะออฟไลน์มาซิ้นพี่รอซ่อไปไล่เดอินสไปร์อยู่พี่รอแบทเทิลสเปย์กะอินสไปร์อัมบูลันซ์เซตกะรอดีอัมบูลันซ์เซตเลเนจนกะซ่อปะมาไปဖြစ်ပါတယ်เกจนกะรอเบไลน์มาซ่อๆเบฮีโร่ไก่กันจ้านน่ะบะเวเอเฮ้ๆซ่าดาบะบ่เนาะจนกะมาไก่เนเดฮีโร่ดิเลอะอะญาจิชิบะเดดากะรอแลนจုံပြောดาบะพี่จารอยินเยสเก1ကို2 3ပြုတ်ပြီးຕົงอ่ะบะเมยินเยสเก1กะตู้เยนอกอแตไลน์มาชิอဲမြင်လား damage အကုန်ထိရယ်ဆိုတဲ့ကြောင့်မလို့ယင်းရဲ့ scale 1ကိုသုံးမယ်ဆိုရင်တေချာအတန်းလိုက်လေးဖြစ်နေတဲ့အချိန်မှာတေချာသုံးမှာဒါလေးက tip လေးမသိတဲ့လူများအတွက်ရည်ရွယ်ပါတယ်ကဲဂတိုကတော့သွားပြီးတော့ fighter ကြီးမလုပ်ပါနဲ့ဂတိုနဲ့ရှင်နိုင်တဲ့လူဆိုတာအားလေးမှတိတ်မရှိသလောက်ပဲဘောနော်ဂတိုကတော်တော်ကြီးကျန်းပါတယ်ဆိုတဲ့အတွက်ကြောင့်မလို့အမ်တိတ်မရွားနဲ့လို့ပြောချင်တာပါဆိုတော့ကြောင့်မလို့ကိုယ့်ကခရီးစားစီရချီရလေးစားတိတ်ပြီးတော့မရွားနဲ့ဟာဘာလို့တောင်စားလေးဘာလို့တာတော့မလေး xp ရအောင်မရတော့ဘူးငါကောင်ရမင်းကွာရောက်ရေးအားဟိုမှာကျွန်းနေကျွန်းမယ်နာတာရွန်နိုင်ရတော်တော်ဆိုးတယ်အားလေးမှနာတာရွန်နိုင်ရဘောနော်တကယ် pro တွေလည်းရောက်ပြီဆိုရင်တော်တော်ကြီးကိုကင်ဆိုင်ဟာယောင်သွားထိုးနေမဲ့သွားပြီเย่နတ်တာရေညီမလေးစတာအဲဟဲထားလိုက်တော့ထားလိုက်တော့ကိုကြီးကစတာနော်ညီမလေးကကိုကြီးကစတာဝဲစိတ်ဆိုးတယ်ရီကောလစ်ထောက်ပြန်လိုက်အဲဟုံးမဲအဲဘယ်ကောင်ဘိုင်ဝမ်ခေါ်ကျင်လို့ပါဘိုင်ဝမ်ခေါ်ကျင်လို့ပါဘိုင်ဝမ်လေးကျုံးပေးပါဟဲဟဲဟဲ့ကတိုးကြီးကမင်းခေါ်လိုက်ရကတိုးကြီးရတယ်ကိစ္စမရှိဘူး level 6နဲ့ level 5ကျုံးกว่าယောင်ဘာမို့လို့တော့ကတော့ဘာမလို့တော့ဖျားသခင်ကြီးနဲ့ तू อ่ะจုံမလိုက်အဲဟဲ့ပြန်ပြီးမသိသေးဘူးဟိုอ่ะပြီးတော့ဘိုင်ဝမ်ပြီးတော့ကိုမသိသေးဘူးမာလိုက်တဲ့កောင်ကြီးရောင်ကြီးဒါမှမာလဲကိစ္စမရှိအောင်ငါဘက်ကခင်မီလေးလာတော့မယ်ဖက်အေးအေးငါစားရတယ်ကွာ sorry ပဲကဲဟီရိုကိလေးတကောင်ရပြီအေးစေးလေးပဲဟဲလို့ရအနီးကကိုရဲ့တင်းမိတ်နေသိနေလဲကွာအဆင်ပြေမှဝင်မှာအစမပြင်ကျွန်တော်လည်းမြေခြုံထဲမှာပုံနေလို့ရပါတယ်။ဟာယောင်မြန်မာလူကြီးဝင်သွားပြီ။ကောင်းခေါ်မှာတော့ Astec ပျောက်ရေကားတိုက်တော့ပဲချင်ပါ Astec ကြီးကိုဘိုင်ဝဲခေါ်သွားတယ်။ဘောအိဘောအားလေးမှာဘလို့သေးမှာတော့ Astec ကသွေးပြေးမှလေကွာ။သွေးပြေးလိုက်မသေးတော့ဘူးကွာ။ကားကောင်ရာမင်းခွေးတက်မိုက်တဲ့ကောင်ယောင်ရေ။အဲ့ level 2ကြီးကဘယ်ပဲပြေးဝေတာတော့ယောင်ကွာ။ကားလည်းခွေးကြီးကစောင်းရဲကျဲနေတဲ့ကောင်ကြီးပဲ။မော့နေတာဟေးယောင်ရေကောင်ကြီးတို့ထင်မသေးရပါနဲ့ဒီလိုမျိုးသုံးနေဆိုရင်အဲ့မှာတစ်ချက်ကြည့်လိုက်အဲ့မှာကောင်လေးကကန်ဆိုးသွားတာပေါ့နော်ကောင်မလေးကကိုကြီးနဲ့တွေ့သွားတာစားခံလိုက်ရပြီကိုကြီးကစားပဲကြီးဟေးဟေးဟေးဘယ်ရမလဲဘယ်ရမလဲညီမလေးမရဘူးနော်ဟေးဟေးဟေးကိုကြီးကအဓိကအဲ့လိုမျိုးစားတဲ့အဓိကတော့အဲ့လိုပါပဲဟာကောင်းလာပြီကားလာပြီတိုက်လိုက်စမ်းနိုင်ရန်ကြီးကို sorry ပဲနော်ဆောင်းရန်ကောင်းတယ် good အဲမရအောင်မရအောင်အဲ့မှာမီယာလေးလာပြီမီယာလေးငါ့ကောင်မီယာလေးကိုမီယာလေးကိုခေါ်မီယာလေးအဲဒါပဲအဓိကမီယာလေးကိုခေါ်လိုက်မင်းကိုပြောက်လဲ sorry ပဲသေတယ် AC လေးပဲဒီကကဂျင်းရဲ့ level 2อ่ะအဲ့ဒါကောင်းတယ်ကိုပြောက်သွားလဲဂျင်းရဲ့ level 2อ่ะအဲ့ကိုပြောက်တဲ့လူတွေကိုလိုက်ထုတာအဓိကအဲ့ဒါကောင်းနေတာသိလားဆောင်းရဲမိုက်ဟာယောမလန်ဆလော့လေးပြေးသွားပြီပြေးသွားပြီကောင်းပါလေဂေးဆိုးလေးပြေးကျင်တာမယ်ကောင်းပါလေတဲ့ sorry နော်ဟဲ့ကဲလန်ဆလော့ player တွေတွေ့နေလားပြောနေလိမ့်မယ်အဲမင်းကပြေးကျင်တာလုံးမဲ့ထင်းနေရလားတွတ်သွားလေဟာအဲရီကောလေးပြတာမှတ်ထားတယ်အဲရီကောလေးပြထားတာမှတ်ထားတယ်အဲကားကြုံလေးပါလိုက်စီလိုက်မယ်နော် sorry ဘသူ့တိုင်မလဲဘသူ့တိုင်မလဲလမ်းမှဘသူမှမရှိဘူးကောင်းကြီးဘသူ့မောင်းနေတော့လမ်းမှဘသူမှမရှိဘူးအဲအောက်မှာကတော့လေးပေါ်လိုက်ကတော့လေးချကွာပြောင်းကားလေးကအသေးတယ် sorry လားမသိဘူးဟဲကောင်းကြီးကတော့ဖွင့်သမားပဲအဲအမမူးအမထပ်မူးတဲ့အမအဲ့ဒီလေးဘိုင်ဝမ်လေးပါခေါ်ပေးလိုက်မယ်ယော့အမအဲ level 2လေးနဲ့ထပ်မူး
ม่อมูไม่ปี้ซาลันนี่เคมีมินตีไล่တော့เอ๊ะเอ๊ะซอรี่เว้ยเนาะโกจี้ก็ซาวแยนนี่จ้านนี่พี่ซอรี่เว้ยซอรี่เว้ยบดุไม่ซุเมี้ดอมาเนาะหอบีล่ะอมูไม่ปี้ซาลันนี่บาเคมีไล่แม่โกจี้เนี่ยจุนเซนเนี่ยลงอ่ะโกคอมโบดิไล่นี่พี่เฮียงเย้ดีแกดีเฉยมาတော့ดอเลยกี้มั้ยเอานี่ๆชงเน่เสิบไปมั้ยรู้ไม่ชื่อชงเน่เสิบไปมั้ยรู้ไม่ชื่อยောက်นี่ตอเตียบอโอเวอร์ก็ไฮบาเต็มนี่โหรีทรีก้าวปอกตัวมอมเลยตะเต็นลงมาเต้ได้ยีตนอ่ะยောက်ๆๆๆอ่ะมาๆๆๆเห็นล่ะเห็นล่ะก้าเห็นล่ะก้าเห็นล่ะอ่ะมาไต่ไล่ดอไต่ไล่ดอเมนดาบ่ไม่ไต่ไหนเมนพ่อเป้มินพ่อเป้กว่าไหนเอาล็อกไต่เด้งาละควีกแอนซอรี่ซอจนเราเปลี่ยนไม่ย่อดอบ่เนาะแอนซอรี่เว้ยเมนเต็งไล่ดอเมนเต็งไล่ดอเมนจวนนี่จวนนี่ไล่งาโหนี่มีหยอกไล่มีหยอกไล่มีไล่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 ถ่ายยောက်ๆนี่เปี่ยวตัวเปี่ยวตัวเปลี่ยนแบ๊ะเปลี่ยนแบ๊ะเปลี่ยนแบ๊ะยောက်นี่โนๆๆๆๆงาเปียวสกานามะทองเน่เฮ้เอ๊ะเก่งๆนอกแท้ตะกอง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 เอามาอเลแลมมาเอ๊ะนอกก็นี่เราก็กัดโดเลยนายมาเอามามียาเล่เว้ยมียาเล่เว้ยย่อเอ๊ะอดิก็ยิงโกไก่มั้ยส่วนเราก็โค้ซ่าตัดผู้รู้บาเลยเราส่วนโค้ซ่าดาส่งยันจ้วยมาเลยเอ๊ะเอ๊ะเอ๊ะซีเล่เว้ยเฮ้ลุยายบ่เนาะยောက်ยิงยောက်ยิงงาตีก็มามามูไล่มูไล่งากองนี่ก็วายเป้ไปบางาตีตัวพี่งากองนี่ไอ้กองဖြုတ်အကောင်ဖြုတ်အကောင်ဖြုတ်ငါကောငါကောဒီအောင်ရေသွေးတစက်လေးနဲ့ပြေးပြတော့မှဂလာကပိုက်ရိုက်တော့မှကြေးကြပါအောင်ရကတိုးရေကြေးကြပါအောင်ဟာဟဲ့ရောင်ရေဟဲ့ရောင်ဝါယူဘလို့ပြစ်လိုက်တာတော့ရှစ်ပဲ what the fuck မုံသူကလည်းမန့်ပြီးပြစ်လိုက်တာနေမှာဗောတော့အမန်းတော်သွားပါအရောက်ရေလွတ်တော့မှလားအလုံးမခံနဲ့တော့ဒီသွေးရတော့မိန်သွားမယ်တေတော့မှဂင်မီကငါတို့ရဲ့ဂင်မီကဖရက်စစ်လားဟုတ်ပါဦးတော်နေမြင်လိုက်တာဟုတ်ပါဦးဟာရောင်ရေဟဲ့ရောင်ရေအမဝမ်းနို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 းမင်းကိုပြောက်လည်းမရတော့ညီမလေးမြန်မာလေးမင်းကိုပြောက်လည်းမရဘူးမြန်မာလေးမင်းကိုပြောက်လည်းမရဘူး sorry ပဲကိုရက်ကြံမိတာ okay เนาะအဆင်ပြေလားဟေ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 းကဲအရင်ကတော့ကျွန်တော်ကလမ်းမှာလမ်းတာနေရင်လမ်းချိုးလေးပဲရှိပါတယ်ပွဲမှာတာနေရင်လည်းကျွန်တော်ကလမ်းမဲချိုးပါတယ်ဘက်တရီတိတ်မဆိုင်ပါဘူးဘက်တရီဆိုင်မှာလို့လည်းမလုပ်လဲကျွန်တော်ကတာဝါချိုးပါတယ်အဓိကတော့တာရက်ကအဓိကပါပဲဆိုတဲ့ကြောင့်မို့တာဝါချိုးပါတာဝါချိုးမှနိုင်တဲ့ game ဖြစ်မှာဖြစ်တဲ့ကြောင့်မို့တာဝါချိုးပါဖိမရပါနဲ့ကဲကျွန်တော်တို့ဘက်က3ယောက်တည်သွားပါတယ်ဟိုကောင်တွေကလော့လောက်ကောင်လုပ်လိုက်မယ်ကျွန်တော်တို့ဘက်မှာဖန်နေရှိသေးတယ်သွားနောက်ရင်နောက်မယ်ကျွန်တော်ကတော့အိမ်ပြန်မလို့လို့နဲ့အမှန်တကယ်တော့အိမ်မပြန်ပါဘူးဘာလို့မှလဲဆိုတော့အောက်လိုင်းလေးပဲဆက်ကြောင်းပါပါဆိုတော့ကြောင့်မို့တို့ကဖင်မလုံးတဲ့စိတ်လေးနဲ့တို့လောကောင်းကောင်းကြီးနိုင်မှာမဟုတ်ပါဘူးဆိုတော့ကြောင့်မို့ဒီကကတော့လမ်းကြောင်းမို့ဒီကပါပဲလမ်းကြောင်းနဲ့တည်သွားရင်တော့ခံပေါ့ဗျာဟဲဟဲဟဲကျွန်တော်ကတော့ရုပ်ချောတဲ့အတွက်ကြောင့်မို့လို့အဲ့လိုမျိုးမဖြစ်ပါဘူးဟဲဟဲဟဲမရမလဲလား sorry နာတာတော့ဘိုင်ဝမ်းရှင်းမင်းလို့ရတယ် AC လေးပဲဒါပေမဲ့သူလေးကပြေးသွားတယ်သူကိုယ်သူသိရပါတော့သူစင်တန်းသူသိရဟဲဟဲဟဲ AC လေးပါပဲအစင်တန်းဆိုတော့ကျွန်တော်ခွဲကြပြောတာမဟုတ်ပါဘူးတရားမင်းရေစရာဖြစ်နေပြောလိုက်တာပါစိတ်ဆိုးနေမှာမို့လို့ပါဟဲဟဲအဓိကပြန်မယ်ဆိုပြီးကျွန်တော် recall လေးထပ်ထောက်လိုက်ပါတယ်အမှန်တကယ်အဲ့ဒါပြန်တာမဟုတ်ပါဘူးနေရာလေးပြောင်းပြီးဆောင်းလိုက်အောင်ပါပဲအဓိကနေရာပြောင်းပြီးဆောင်းပါအဲမီယာလေးကိုမီယာလေးကိုမြင်အဒီကကျွန်းနေချိန်မှာမင်းခိုးအမစခိုးစားတဲ့ဘုပဲခိုးစားလိုက်ဟဲဟဲကိုပြောင်းနေမြင်啊မရဘူးညီမလေးစော်ဒီပဲစော်ဒီပဲအဒီကကဂျင်ကအဲ့ဒါကောင်းပါလေကိုပြောင်းနေလေ AC လေးပဲတတ်လို့ရတယ်သူရဲ့ skill 2ရ inspire နဲ့တွဲလိုက်တော့မွတ်ထနေရပဲဟေး what the fuck အမေ no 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 ကတုံမမင်းနဲ့ကတုံမမင်းနဲ့ဟိုဘက်မှာဟိုလေး asset လေးရှိ asset လေးကိုမင်း asset asset ငါကောင်းအမေဘောမလေးချော့အမဘိုင်ဝမ်ဟဲဟဲဟဲသိပြီမင်းအားလေးရင်းတာမင်းမသိရင်မသိမယ်အခုတော့မင်းသိပြီညီလေးโจเอ้ sorry เว้ยเนาะ sorry เว้ยอ้าวว่ามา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 เอ้ Lance Lot Lance Lot no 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 ตัวเมียไอ้โหลမျိုး Lance Lot อ่ะตัวเมียมาบ่เนาะကျွန်တော်ก็တော့ဒီကကျွန်တော်ပြောရတဲ့အတိုင်းပဲဒီကကတော့ target တွေโจ้ပဲ tower တွေโจ้ပဲ tower โจ้มาနိုင်มาဆိုတော့ညာဟုတ်ကောမသေးသေးသွားစမ်းเอ้မင်းတော်เนี่ย record ပြထားလိမ့်မတ်မီလာเอ้ငါမင်းကို light တက်အောင်มา light တက်ပြီးကို record ပြအောင်มาជីတာជីတာเอ้ပြီးစားပြီးစားเอ้မင်းဘာနဲ့မြင်းမော dash နဲ့လာเอ้ဟုတ်ပြီဟုတ်ပြီဒါ no sorry ပဲညီလေးညီလေးမင်းပြေးမဲ့နေရကိုကြီးကကြော်သေးရဲ့လော့ record လေးပါပြန်ပြပေးလိုက်မယ် sorry ပဲ okay လား okay ပါဟာဟာဟာညီမလေးမင်းမလိုက်လမ်းမလိုက်ညီမလေးလမ်းမကိုကြီးဆောင်းဆောက်ပေးမယ်ယော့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 အမယော့ကတ်ထိုးပေးမယ်နှင်းရင်းလေးကိုနှစ်ထင်းလေးတွေကိုနှစ်ထင်းလေးတွေကိုနှစ်ထင်းလေးတွေကိုသိပြီ sorry ပဲเนาะ AC လေးပဲဟဲလို့ရပြီပေါ့ AC လေးပဲဟဲဟဲလော်လဲရပြီလော့ကအောက်လဲလဲနေတက်လာတာဆိုတော့ကျွန်တော်အောင်လိန်မှာလမ်းကြောင်းပေးလိုက်တယ် AC လေးပဲဆိုတော့နှစ်လမ်းလုံးကနေ AC လေးပဲဖြစ်တဲ့ကြောင့်မဘလုံးနေနေနိုင်ပါပြီအာဟိုက်ပါတော့ပြန်ထွက်လာတဲ့အချိန်မှာကျွန်တော်ကသွေးဖြစ်မိမဲ့ကောင်ခေါ်ထားလိုက်တဲ့ချိန်မှာပဲနိုင်သွားပါပြီဗျာကဲအေးဆေးလေးပါပဲဆိုတော့ဒီဗီဒီယိုမှာတိရမှာရဲ့အချက်ကဘာလဲဆိုတော့ကျွန်တော်က inspire နဲ့ level 1နဲ့တွဲသုံးလိုက်တဲ့အချိန်မှာ damage ကတော့ကျွတ်စင်ကြီးကိုထွက်ပါတယ်တကယ်ကြီးကျွတ်စင်ကြီးပါ level လဲကျွန်တော်မတားဘူးဒါပေမဲ့ enemy ကို mass man တို့ mage တို့ကိုအေးဆေးလေးဖျောက်လို့ရပါတယ်ပြီးကြတော့ခိုးခိုးပြီး possession ယူတတ်ဖို့အဓိကပါပဲကျွန်တော်ဆိုရင်ယင်ကိုခိုးခိုးပြီး possession ယူတတ်ပါတယ်ဆိုတော့ကျွန်တော်ထက်ယူတတ်တဲ့လူတွေလည်းရှိပါတယ်ကျွန်တော်မသိသေးတဲ့လူတွေကိုပဲပြောတာပါနော်ပြီးကြတော့ကျွန်တော်ကယင်ဘယ်လိုပြောမလဲအဲ hero တိုင်းကိုဆော့နေတယ်ဆော့တက်နေတယ်ကျွန်တော် pro player တယောက်မဟုတ်ပါဘူးကျွန်တော်ဆော့သမျှနေတယ်မှာအကောင်းဆုံးစာလေးတွေကိုပြန်ပြီးတော့ချပြပေးတဲ့ပုံစံမျိုးပဲဖြစ်ပါတယ်ကဲဆိုတော့ကျွန်တော်ဒီ video လေးကိုကြိုက်တယ်ဆိုရင်တော့ like subscribe လေးလုံးဝနှိပ်ခဲ့ဖို့မမေ့ပါနဲ့ဗျာ subscribe လေးရဲ့ဘေးကနေခေါင်းလောင်းလေးကိုတီးခဲ့ပေးမှာကျွန်တော် channel
channel ကနေ video တင်နိုင်အစ်စ်တွေအစ်စ်တွေကြည့်ရမှာပဲဖြစ်ပါတယ်ကဲဒီနေ့ video လေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ပေးကြတယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်နောက်ထပ် blue hero မျိုးတွေကိုင်စီခြင်းလဲဆိုတော့ comment မှာကြီးခဲ့လို့ရပါတယ်ကျွန်တော်ထပ်ပြောပါမယ်ကျွန်တော်ဆရာကြီးမဟုတ်ပါဘူးဒါပေမဲ့ကျွန်တော်အကောင်းဆုံးလေးတွေတင်ဆက်ပေးနေရခြင်းပဲဖြစ်ပါတယ်ကဲဆိုရအောင်လို့ comment မှာဘယ် hero ကိုကိုင်ပြရမလဲဆိုတော့တစ်ချက်တော့အကြံပေးခဲ့လို့ရပါတယ်ဗျာ